Hello အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ပြန်ပြမှာတော့ကျွန်တော်တို့ကအရင် lesson ကအဆက်ပေါ့နော်ဒီ relay ကနေမှ pan ကိုဘယ်လို control လုပ်မယ်ဆိုတာကိုပြပြပေးတော့မှာဖြစ်ပါတယ်ဟုတ်ပြီ relay ရဲ့ function မှာကလေးကဘာပါလဲဆိုရင် interfacing ဆိုတာပါတယ်ပေါ့နော်ဘယ်လို interfacing လုပ်မှာလဲဆိုရင်ကျွန်တော်တို့DC နဲ့ DC ကနေ AC ကိုခိုင်းစေတာတို့ဒါမှမဟုတ်ရင် low voltage ကနေ high voltage ကိုခိုင်းစေတာတို့ဆိုတော့ interfacing လုပ်လို့ရတယ်အဲဒီအတွက်ကြောင့်မလို့ကျွန်တော်ဒီမှာကြည့်မယ်ဆိုရင်အရှေ့ lesson မှာဆိုရင်Q0.0 ဒီ Q0.0 ဒီဘာထွက်လာမှာလဲဆိုရင်ဒီ pan အတွက်ပေါ့နော် supply ထွက်လာမှာ pan run mode အတွက်ကဘာကျွန်တော်တို့ဘာ run mode လုပ်လဲဆိုရင် relay run mode လုပ်ရပေါ့နော်အဲဒီရှေ့ lesson မှာကျွန်တော်တို့ relay Q0.0 နဲ့24 volt DC relay ကိုဆက်ပေးထားတယ်ဆက်ပေးထားရဆိုတော့ Q0.0 တကယ်လို့ pan run မယ်ဆိုရင် Q0.0 ကနေဘာထွက်လာမှာလဲ24 volt DC ထွက်လာမယ်ပြီးတော့ကျွန်တော်တို့က relay ကိုကျွန်တော်တို့က0 volt လဲပေးပြီးသားပြီQ0.0 ကနေ24 volt ထွက်လာပြီဆိုတာနဲ့ဘာဖြစ်သွားပြီဆိုတော့ဒီ24 volt DC relay ဒီအလုပ်လုပ်သွားမယ်အလုပ်လုပ်ပြီဆိုတော့ သူ့ contact တွေဘာဖြစ်သွားမလဲကတ်သွားမယ်ကတ်တဲ့အချိန်မှာဒီ contact ကိုကျွန်တော်ဘာနဲ့ interface လုပ်လဲဆိုရင်230 volt AC နဲ့ interface လုပ်တာ230 volt supply ကနေမှကျွန်တော်တို့ဒီ relay ရဲ့ contact ထဲဝင်မယ် relay contact အထွက်ကနေမှကျွန်တော်တို့ magnetic contactor ဒါ magnetic contactor ဘာလို့ magnetic contactor ခံရတာလဲဆိုတော့ကျွန်တော်တို့ဒီ pump ဒီ ampere အများကြီးရမ်းမှာဖြစ်တဲ့ကြောင့်မို့သူ့ရဲ့ horsepower ပေါ်မူတည်ပြီးတော့ ampere များတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ ampere များခံနိုင်တဲ့ magnetic contactor ကိုဂျားထဲမှာခံပေးရခြင်းဖြစ်ပါတယ်။နော် relay နဲ့တန်းခံလို့မရဘူးเนาะ relay ကampere နည်းနည်းပဲခံနိုင်တယ်ဒါကြောင့်မို့လို့ဒီ relay နဲ့ magnetic contactor ကို interface လုပ်တဲ့အဲ့ magnetic contactor ကနေမှတစ်ဆင့်ပန်ကိုမောင်းပေးမှာ။အဲ့တော့ဒီမှာကြည့်မယ်ဆိုရင် relay ဒီ Q0.0 ကနေ24 volt ထွက်လာပြီဆိုတာနဲ့ relay လုပ်မယ် relay လုပ်တာနဲ့ဒီ contact လေးဒီကတ်သွားမယ်ကတ်သွားတဲ့အချိန်မှာ24 volt AC ဒီ contact ရဲ့အဝင်ကနေမှဒီကိုဘာကို energize လုပ်မယ်ဆိုရင် magnetic contactor ရဲ့ coil ကို energize လုပ်မယ်နော်ဒါက line ပေါ့နော်ဒါ neutral ဒါ AC အဲ့ဆိုရင်ဒီ coil လုပ်ပြီဆိုတာနဲ့ဒီ main contact 3ခုဒီကတ်သွားမယ်ဒါဆိုရင်3 phase 400ပေါ့နော် ACအဲ့ဒီကနေမှကျွန်တော်တို့ power joule တွေနဲ့ပေါ့နော် magnetic contactor အဝင်နဲ့ဝင်မယ်အဲ့ဒီကအထွက်ကနေမှကျွန်တော်တို့ပန့်ကိုတွားပေးမယ်ဒါကြောင့်ကျွန်တော်က3 phase ပန့်ကိုနမူနာထားပြီးတော့ပြပြပေးခြင်းဖြစ်ပါတယ် single phase ဆိုရင်ဘာဖြစ်လဲကျွန်တော်3ခုရှိမှဆိုရင်အလဲရတစ်ခုကိုခြံပြီးတော့ line တစ်ခုတည်း line နဲ့ neutral ဆိုပြီးတော့230 volt ပေးလိုက်ရတယ်ပေါ့နော်ဒီ pန့်ဒီ230 volt ဆိုရင် line နဲ့ neutral ပဲလို့တယ်ဒီပန့်ဒီ3 phase ဆိုရင်တော့ကျွန်တော်တို့ L1 L2 L3 ဆိုပြီးတော့ magnetic contactor ဝင်အထွက်ကနေမှပန့်နေဝင်မယ်တကယ် practical မှာဆိုရင်တော့ဘာထည့်ပြရလဲဆိုရင် overload ထည့်ပြရတာပေါ့နော် overload ကနေမှသူ over current ဖြစ်ရင်သူဘာလုပ်ပေးမလဲဆိုရင်ဖြတ်ချပေးမှာဖြစ်ပါတယ်ဟုတ်ပြီဒါကတော့ဒီအဲ့ဆိုရင်ဒီ circuit လေးကိုနားလည်မယ်ထင်တယ်ဒီမှာဆိုရင်အချမ်းနှစ်ချမ်းရှိတယ်ပေါ့နော်ဒီ24 volt DC ရာဒီ PLC ကနေထွက်လာတဲ့ကောင်ပြီးတော့ဒီကနေမှဒီ coil ကို control လုပ်တဲ့ဒီဘက်တစ်ချမ်းကိုဘာလို့ခေါ်လဲဆိုရင် control circuit လို့ခေါ်တယ်အဲ့ကျွန်တော်တို့ရဲ့wire joule တိတိလေးတွေပဲသုံးပေးရအောင်ပေါ့နော်ဒါပေမဲ့ဒီဘက်ကပန့်ကိုမောင်းမဲ့အပိုင်းဒီ3 phase အပိုင်းဒီ power circuit ပေါ့နော်ဒါကတော့လေနားလည်မထင်တယ်ပေါ့နော်ဒါလေးဒါကတော့ကျွန်တော်ကလည်းအခြေခံမသိတဲ့လူတွေတော့အနည်းငယ်ရှင်းပြပေးတာပေါ့နော်โอเคဒီ practical မှာဘယ်လိုလုပ်မလဲပေါ့နော်အခုကျွန်တော်သုံးထားတာက14ပင်ကိုသုံးထားတယ်14ပင်သုံးတဲ့နေရာမှာကျွန်တော်ဆိုရင်73နဲ့14ဒီအများတန်း coil မျိုးပေါ့နော်ဒါပေမဲ့ AC ဆိုရင်တော့ line neutral တိုက်တာထည့်လို့ရတယ် DC ဆိုရင်တော့ကျွန်တော်တို့သတ်မှတ်ပေးတာထည့်ပေးရအောင်ပေါ့နော်သူကတော့ဒီ73ကိုအပေါင်းထည့်ဆိုရင်73အပေါင်းထည့်ပေးမယ်14အပေါင်းထည့်ဆိုလုံးအပေါင်းထည့်ပေးရမယ်သူရဲ့လေကန်တက်ချက်ပေါ်မူတည်တာပေါ့နော်အဲဆိုရင်ဒီမှာ24 volt DC ဆိုတဲ့နေရာလေးဒီပါလဲဆိုရင် supply ပေါ့ဒီဘက်ကတော့250 volt for AC sign ပြထားတယ်ဒါပေမဲ့ဒါကရောစရာမရှိဘူးเนาะဒါဒီ contact တွေကိုကျွန်တော်တို့ AC သုံးလို့ရတယ်ဆိုတဲ့အကြောင်းပြထားတာဖြစ်ပါတယ်အမှန်တကယ်ဆိုရင်တော့ကျွန်တော်တို့14အခုဒီ pump လေးမောင်းဖို့အတွက်ကဒီ14ပင်လောက်မလိုဘူးပေါ့เนาะအရင် contact တွေပို့နေမှာဒါပေမဲ့တော့လုပ်ပြီးသား14ပင်ကိုပဲတစ်ချက်လောက်ရှင်းပြပေးမယ်ဒါလေးက base ပေါ့ပုံမှန်ဆိုရင်ဗာလဲဆိုရင်ဒီအောက်က930 17 12ဒီ common စာတွေပေါ့အဲဒီ9 6ခွန်8ဒီ normally open ဘယ်လို normally open ဖြစ်ဆိုရင်9နဲ့5ဒီ open ဖြစ်နေတာ10နဲ့6ဒီ open ဖြစ်နေတယ် normal ပေါ့ normal အခြေအနေမှာ open ဖြစ်နေတာ17နဲ့9ဒီ open 12နဲ့8ဒီ open ဒါဆိုတော့ contact ဒီဘယ်နှစုံရှိလဲဆိုရင်4စုံရှိတယ်เนาะ4နေရာမှာသုံးလို့ရတယ်
159 2 sit down 3 7 11 4 8 12ဆိုပြီးတော့၄စုံရှိတယ်ဒါပေမဲ့ကျွန်တော်တို့ကတစ်စုံပဲသုံးမယ်တစ်စုံပဲသုံးမယ်ဆိုတော့ပထမဆုံးတစ်စုံဖြစ်တဲ့915ကိုသုံးမယ်9နဲ့1ဒီ normally close 9နဲ့5ဒီ normally open 9ဒီ common စဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီ relay လုပ်တဲ့အချိန်မှာသူ့မှာ coin ရှိမယ်ဒီ magnetic contactor မှာဒီအပေါ်ဒီဒါဒီ main contact ကြီးပေါ့နော်တကယ် power ampere များများနဲ့ဝင်မဲ့ဟာဒါပေမဲ့သူ့မှာ A1 နဲ့ A2 ဆိုတာရှိတယ်A1 နဲ့ A2 ကဘာလဲဆိုရင်230 volt ဒါကတော့ကိုလိုချင်တဲ့ voltage ကိုဝယ်ရမှာပေါ့နော် DC ဝယ်ရင်ဝယ် AC ဝယ်မယ်ဒါပေမဲ့ကျွန်တော်တို့က230 volt သုံးမှာဆိုတော့ကြောင့်မလို့ A1 နဲ့ A2 ကို230 volt လို့သဘောထားလိုက်မယ်ဒီ contact လေးတွေကတော့ auxiliary contact လေးတွေပေါ့ control မှာလိုတဲ့အခါမှာသုံးမယ်ဒါပေမဲ့အခုချိန်မှာမလိုသေးဘူးပေါ့နော်ပြီးရင်ဒါကတော့ overload ဖြစ်ရင်ဖြတ်ချဖို့အတွက်သုံးမယ်ပြီးတော့ pan ကို run မယ် okay ဒါဆိုရင်တော့ဒီ base လေးကိုတက်ကြည့်လိုက်အောင်နော်တက်မယ်ဆိုရင်ဒီမှာဆိုရင်ဒီ159ဒီမှာ1ဒီမှာရှိတယ်ဒီမှာဒီနောက်မှာအဲ့ base မှာသူ့ရဲ့ number လေးတွေရေးပေးထားတာပေါ့နော်1ဒီ contact 5ဒီဟာ9ဒီ common စာဒီ contact လေးပေါ့နော်အဲ့ဆိုတော့တို့ relay လောက်တာနဲ့ဒီ A1 A2 supply ပေးမယ်ဆိုတော့တို့ဘာကိုသုံးဖို့လို့လဲဆိုရင် normally open ကိုသုံးပေးအောင် relay အလုံးလုံးမှာ contactor ကို run ခိုင်းမှာဆိုတော့ကျွန်တော်တို့က9နဲ့5ဆိုတဲ့ normally open contact ကိုသုံးပေးရမယ်အဲ့ဒီကနေမှ supply ကို9ကိုပေးရပြီးရင်ဟိုလည်းဒီ Q 0.0 ကနေမှ supply ရောက်ပြီဆိုတာနဲ့ဒီ relay တွေ energize လုပ်ရင်ဒီ contact တွေကတ်သွားမယ်ကတ်သွားရင်9ကနေထွက်ပြီးတော့ A2 ကိုဝင်ပြီးတော့ဒီကောင် energize လုပ်မှာအဲ့ဒါဆိုရင်တစ်ချက်လောက်ဆက်ကြည့်မယ်ဒီ Q 0.0 နဲ့0 volt ဒီဘယ်ကလာလဲဆိုရင်တော့ PLC ကလာတာ PLC အထွက်နော် Q 0.0 နဲ့0 volt ဒီ PLC အထွက်ကဝင်လာတယ်တကယ်လို့ program ထဲမှာအလုပ်လုပ်သွားပြီပေါ့နော် program ထဲမှာဒီကောင် energize လုပ်ပြီဆိုရင်ဒီမှာ supply ကဘယ်ကိုရောက်သွားမှာ DC ကိုရောက်သွားမယ်အဲ့ဆိုရင်တော့ output ထွက်သွားပြီဆိုတဲ့သဘောပေါ့နော်ထွက်သွားပြီ okay output ထွက်သွားပြီဆိုတာလည်းဘာဖြစ်သွားလဲ contact လေးတွေကချိန်သွား9နဲ့5ဒီ close ဖြစ်သွားတယ် output မရှိဘူးဆိုရင်9နဲ့5 open ဒီမှာကြည့်မယ်ဆိုဘာလို့လဲဆိုတော့ဒီမှာဒီ contact လေးဆိုရင်ဒါတစ်စုံပေါ့နော် output ဆိုရင်ကတ်သွားတယ်ဘာလို့လဲဆိုတော့သူက magnetic ကဆွဲလိုက်တဲ့အတွက်ကြောင့်မို့ပေါ့နော် output မရှိဘူးဆိုရင်ပြန်ကွာသွားတယ် okay အဲ့ဆိုရင်တော့ဒီအရင်ဆုံးတော့ဒီ power ကြိုးလေးဆက်ပြလိုက်အောင်နော် okay အဲ့မှာဆိုရင် line 1 line 2 line 3ဆိုတဲ့ဟာလေးကိုကျွန်တော်က pan ကိုတစ်ခါလေးပေးလိုက်ပြီဒီ contactor အလုံးလုံးမှာဒီ line တွေဆက်ပြီးတော့ pan ကို run ပေးမှာဒီ run ဖို့အတွက်ကိုကျွန်တော်တို့ဒီဘာကိုပေးဖို့ supply ပေးဖို့လို့လဲဒီ magnetic contactor supply ပေးဖို့လို့လဲဘယ်ကနေပေးမှာလဲဆိုရင်ကိုကနေတစ်ဆင့်ငါးဖြတ်ပြီးတော့ပေးမှာအဲ့တော့ချက်လောက် control circuit လေးအဲ့ဆိုရင်ဒီကနေဝင်မဲ့ကောင်ဒီဘာဖြစ်နိုင်လဲဆိုတော့ line တစ် line ထည့်ပေးရမှာ line 1ထည့်တယ် line 2ထည့်တယ် line 3ထည့်တယ်ကြိုက်တဲ့ line ထည့်ပေးရဒီ line ကနေမှ control wire က6ထဲဝင်ပြီးတော့ဒီ9အထွက်ကမှ A1 နဲ့ဝင်မယ်ပြီးတော့ A2 ကိုကျွန်တော်က neutral ပေးမယ်ဟုတ်ကဲ့နော် as control လေးဆက်ကြည့်ဟုတ်ပြီနော်အဲ့ဆိုရင်ဒီ output လုပ်ပြီဆိုတာနဲ့9ကနေတစ်ဆင့်ဘယ်ကနေဖြတ်သွားပြီလဲ9ကနေဖြတ်သွားပြီ9ကနေမှ A1 နဲ့ဝင်ပြီ neutral ကပေးပြီးသားဖြစ်တဲ့ကြောင့်မလို့ magnetic contactor လုပ်တယ်အဲ့ဆိုရင်ဒီ line ဒီကနေသွားပြီးတော့ pan ကို run ပေးမယ် output မရှိဘူးဆိုရင်မှာ9ကနေ9နဲ့9နဲ့ကပြတ်တောက်နေတယ်ဒါကြောင့်မလို့ဒီကို supply မရဘူးတက်ကြည့်မယ်နော် output ထွက်လာပြီဆိုရင် run မယ် output မထွက်ဘူးဆိုရင်မ run ဘူးအဲ့ဒီနည်းနဲ့ကျွန်တော်တို့ဘာလုပ်ပေးရလဲဆိုရင် relay နဲ့ဒီ pan ကိုရားထဲမှာ magnetic contactor ခံပြီးတော့ interfacing လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ဒီ lesson ကိုနားလည်မယ်ထင်ပါတယ်နော် okay အားလုံးကိုကျေးဇူးတင်ပါတယ်